တရုတ်နိုင်ငံအလဲပိုင်းမှာဒေါ်လာ80ဘီလီယံကျော်တန်ဖိုးရှိတဲ့ကမ္ဘာအကြီးဆုံးရွှေကြောကိုတွေ့ရှိခဲ့တယ်လို့အိန္ဒိယတူရီသတင်းမှာဖော်ပြခဲ့ပါတယ်။အဲဒီရွှေကြောမှာအရည်အသွေးမြင့်ရွှေ1000မက်ထရစ်တန်ခန့်ရှိပြီးတန်ကြေးအဖြစ်ဒေါ်လာ83ဘီလီယံခန့်ရှိကရွှေမက်ထရစ်တန်900ခန့်ရှိတဲ့တောင်အာဖရိကမှာရှိတဲ့ဆော့ဒီတပ်ထုတွင်ကိုကျော်ပြီးကမ္ဘာအကြီးဆုံးရွှေကြောကိုရှာဖွေတွေ့ရှိမှုဖြစ်ခဲ့တယ်လို့တရုတ်နိုင်ငံပိုင်းမီဒီယာကဖော်ပြခဲ့ပါတယ်။ဟူနန်ပြည်နယ်ပင်ကျန်းကောင်တီမှာတွေ့ရှိခဲ့တဲ့အဲဒီရွှေကြောဟာမြေပြင်အနက်2ကီလိုမီတာအထိရွှေကြောပေါင်း40ခန့်တွေ့ရှိရကြောင်းဘူမိဗေဒပညာရှင်တွေကပြောပါရယ်။အဲ့လိုရွှေကြောရှာဖွေတွေ့ရှိမှုဟာကမ္ဘာလုံးဆိုင်ရာရွှေထုတ်လွှတ်မှုစုစုပေါင်းရဲ့ဆေးရကိုင်းနှုန်းခန့်ရှိတဲ့တရုတ်ရဲ့ရွှေလုပ်ငန်းကဏ္ဍအတွက်ကြီးမားတဲ့ကောင်းကျိုးတွေကိုရရှိစေလိမ့်မယ်လို့ကျွမ်းကျင်သူတွေကခန့်မှန်းထားပါရယ်။တရုတ်ဟာကမ္ဘာရွှေဈေးကွက်ကိုလွှမ်းမိုးထားပြီး2024ခုနှစ်မှာအရန်ထားရှိတဲ့ရွှေဟာတန2000ခန့်ရှိနိုင်တယ်လို့အိန္ဒိယတူရီသတင်းမှာဖော်ပြထားပါရယ်။